ရာဇဝတ်အကျဉ်းသားတွေနဲ့ထောင်ရဲ့သဘောတဘာဝကနာမည်တလုံးရသွားရင်အလိုလိုနေရာပေးလိမ့်ရှိတယ်။ငကိုနာမည်ပျောက်ပြီးထောင်သာပေးတဲ့နာမည်တွင်သွားရင်လည်းထောင်ထဲမှာအနေအဆတ်အတွက်ပူပင်စရာမလိုတော့ဘူး။အင်းစိန်ထောင်ရဲ့သမိုင်းမှာဂန္ဓဝင်လူမိုက်သွေးမပါပေမဲ့နာမည်ကြောင့်အနေအဆချောင်တဲ့လူစုတွေရှိတယ်။ဥပမာရက်ခကြီးတို့ဂျော်နီဖိုးခွေးတို့ဥရူတင်ချစ်လို့ခေါ်တဲ့တိန်တမန်တို့လိုလူမျိုးတွေပေါ့လူကောင်ကကြည့်ပြီးရုပ်ဆိုးလုံးလိုပဲလားအပြင်မှာဘာတွေလုပ်ခဲ့လဲတော့မသိဘူးထောင်ထဲမှာတော့ရက်ခကြီးကနာမည်ကြီးတယ်ရက်ခကြီးကဂန္ဓဝင်လူမိုက်တွေနဲ့ရောရောထွေးထွေးနေလေးရှိပေမဲ့သူဆိုးတာမိုက်တာကိုတခါမှမတွေ့ခဲ့ရဘူးအခုလည်းအပြင်မှာဘာသာမှမကြားတော့ဘူးဂျော်နီဖိုးခွေးဆိုရင်လည်းနာမည်ကလည်းစိတ်ဝင်စားဖို့ကောင်းတယ်လို့တာကလည်းအခန့်လူကြီးဒါပေမဲ့ညကျရင်ရေချိုးပြီးတာနဲ့ပေါင်တာတွေခြေဆုံးကောင်းဆုံးလိမ့်လေးရှိတယ်ညဘက်အဆောင်မပိတ်ခင်အခန်းသားတွေကိုမိန်ငွန်းချွေလေးရှိတယ်။သူ့မိန်ငွန်းထဲမှာနိုင်ငံတော်ဆင့်လူကြီးတွေ၊တန်ဖိုးကြီးဇင်ခံကားတွေ၊ရုပ်ရှင်မင်းသမီးတွေအကြောင်းလှိုင်လှိုင်ပါလိရှိတယ်။အားလုံးတန်းဖြုတ်ပြီးကိုယ့်နေရာကိုရောက်သွားတဲ့အခါမှာတော့ဂျော်နီဖိုးခွေးကသူ့ထိုင်နေတဲ့ဖြာချမ်းကဖြာသားကိုချိုးပြီးသွားကြထိုးနေတာကိုနေတိုင်းလိုလိုတွေ့နေရတော့အခန်းသားတွေကသူ့ကိုအထင်မကြီးတော့ဘူး။ဥရူတင်ချစ်လို့ခေါ်တဲ့တိန်တမန်ကလည်းမျက်လုံးတစ်ဖက်ပြက်သွားတော့အဲ့ဒီနေရာမှာကြောက်မျက်လုံးထည့်ထားတယ်။လူကိုတွေ့ုံနဲ့တင်တစ်ဖက်သားကြက်သိမ်းထားစရာပဲ။ဒါပေမဲ့တိန်တမန်ကမက်ဒလင်တီးတာအရန်ကောင်းတယ်။ထောင်ထဲမှာမက်ဒလင်အစ်စ်ကိုတွင်းဝင်မပြုတော့ဈေးထဲမှာရောင်းတဲ့ပလတ်စတစ်ကောစလုံးကိုငမားချိုးတက်ပြီးဖြစ်အောင်တီးရတာပဲ။ညဘက်တိန်တမန်မက်ဒလင်တီးပြီးဖြောပြရင်သူ့ဘေးထဲမှာလူတွေကဝိုင်းနေတာပဲ။ဒါကိုအခွင့်ကောင်းယူပြီးတိန်တမန်ကပေးသက်တွေကိုသူ့ဘဝဇာတ်ကြောင်ပြောပြလေးရှိတယ်။သူ့ကိုယ်သူတက်မတော်သားဟောင်းတူဦးဖြစ်ကြောင်းနဲ့ကချင်ပြည်နယ်မှာဖြစ်ခဲ့တဲ့တိုက်ပွဲတစ်ခုမှာရွရွချွန်ချွန်တိုက်ခတ်ရင်မျက်လုံးတစ်ဖက်မိုင်းစာမှန်ပြီးပျက်စီးသွားတယ်လို့ပြောတယ်။တော်ရဲမှာတူတက်ဖွဲ့နဲ့ကွဲတော့အစာရည်စာကပြက်လက်ပြီးဒေလူမျိုးပါဖြစ်နေတဲ့အချိန်မှာထူးခြားတဲ့တစ်ပင်တပင်ကအမြင့်ကိုစားပြီးအိုင်နေပြန်ပြေးလာလို့တက်ကိုပြန်ရောက်တယ်လို့လည်းရှင်းပြတယ်။နောက်ဆုံးမျက်လုံးတစ်ဖက်ပြက်စီးသွားလို့တက်ကပင်စင်ယူပြီးဘာမှလုတ်ကင်မစားရတော့တဲ့အတွက်ကချင်ပြည်နယ်ကသူ့မိုင်းထည်တဲ့နေရာကိုပြန်သွားပြီးအစွမ်းထက်တဲ့စင်းမြေကိုပြန်ရှာခဲ့တယ်။ရန်ကုန်မန္တလေးကရုရထားပေါ်မှာရောင်းချရင်ကြီးပွားချမ်းသာလာခဲ့တယ်လို့ပြောတဲ့အချိန်မှာနားထောင်နေတဲ့အကျဉ်းသားအားလုံးကမက်ဒလင်လက်တံနားထောင်မှုမေ့လျော့သွားကြတယ်။ဒါပေမဲ့ဥရူတင်ချစ်လို့ခေါ်တဲ့တိန်တမန်ရဲ့ဇလန်းဟာအင်းစိန်ထောင်ထဲမှာကြာကြာမခံလိုက်ဘူး။သူ့အကြောင်းကိုသိတဲ့ဥရူကရန်နိုင်လို့ခေါ်တဲ့ရှကူးရောက်လာတော့အားလုံးပေါ်သွားတယ်။တကယ်တမ်းကျတော့ဥရူတင်ချစ်ဟာတက်မတော်သားမဟုတ်ပဲမျက်လုံးပြည့်ရခြင်းကမက်ဒလင်ကျိုးပြက်ပြီးမျက်လုံးကိုဖောက်ဝင်သွားလို့မျက်လုံးပြက်တာလို့ဖွင့်ချလိုက်တယ်။အဲ့ဒါလည်းမကသေးဘူး။ဘာမှမသိတဲ့ဆေးမြစ်တွေကိုရန်ကုန်ဘကိုးရထားပေါ်မှာယောက်ျားအားတိုးစေးဆိုပြီးဥရူတင်ချစ်ကရောင်းပြီးအဆင်ပြေနေတယ်။ဒါပေမဲ့အဲ့ဒီဆေးမြစ်ကိုဝယ်သုံးတဲ့သူတို့ကမူးဝေအော့အန်ပြီးဝမ်းနေလျှောကုန်လို့သူတို့မျိုးကဆေးစရာကြီးကိုဥရူတင်ချစ်ရောင်းတဲ့ကချင်ပြည်နယ်ကဆင်းမြစ်ကိုပြကြည့်ကြတယ်။ဆင်းမြစ်တွေအကြောင်းကိုနားလည်တဲ့ဆရာကြီးကဒါဆင်းမြစ်မဟုတ်ပဲလူတွေကိုဥပပေးနိုင်တဲ့အမြင့်ဖြစ်ကြောင်းပြောတော့ဥရူတင်ချစ်ကိုဘကိုးဘူးရာမှာရဲတွေနဲ့စောင့်ဖမ်းရင်ထောင်ကျလာတာလို့ဖော်ထုတ်လိုက်ကြတဲ့ကတိန်တမန်စမ်းကြသွားတယ်။ဒါကြောင့်ထောင်ထဲမှာနာမည်တစ်လုံးရသွားရင်လည်းအလုပ်ဖြစ်ပါတယ်။ဒီလိုပဲဘုံဒီနဲ့ရိုးရိုးဘုံဒီကနေရေပွဲဘုံဒီဖြစ်လာတော့ထောင်ထဲမှာ AC ပဲ။ဘုံဒီကအမှန်တကယ်တော့ထောင်ကိုဝင်ခလုတ်ထွက်ခလုတ်လုတ်တက်တဲ့သူမဟုတ်ပါဘူး။ဒါပေမဲ့သူ့ကံကြမ္မာကထောင်စားတာပါလာတယ်ပထမအချိန်ရဲဘက်စခန်းကလွတ်ပြီးတဲ့နောက်မှာစူးလီမှာအေးအေးဆေးဆေးဈေးရောက်နေတာပဲဒါပေမဲ့သူဘာမှမနာမလဲတဲ့88ရေခင်းကြီးကထဖြစ်တယ်အဲ့တော့ရွရွသေးသေးလေးဖြစ်ပြီးဈေးရောက်လို့မရတော့ဘူးဈေးရောက်မရတော့ရက်ွက်ကိုပြန်လာတယ်သူကတပါတီစနစ်တွေနိုင်ငံရေးတွေဘာမှမသိဘူးသူတို့မိသားစုထမင်းမငက်ကြီးပဲအဓိကထားတယ်ဒါကြောင့်ရက်ွက်တွေကတမဝါရမဆိုင်ကိုကင်းဆောင်ပေးတယ်ရက်ွက်ကိုလည်းစောင့်ရှောက်တယ်တနေ့တော့ကြည်ကြည်ဘီစကတ်ဆက်ယုံဘက်ကိုငမွေးရီချောင်းဘက်ကအင်ကြီးကိုချွတ်နဲ့လူအကြီးစုကမီးတင်ရှို့ကိုလုပ်နေတယ်လို့ရက်ွက်ထဲကလူတချို့ကသတင်းလာပို့တယ်။ဘီစကတ်ဆက်ယုံမီးလောင်ရင်ရက်ွက်ကိုလည်းမီးကူးနိုင်တယ်။ဒါကြောင့်ရက်ွက်ထဲကလူငယ်လူရယ်ယောက်ျားတွေအများစုဟာငမွေးရီဘက်ကိုမီးရှို့မဲ့သူတွေတားဖို့လိုက်လာကြတယ်။ဒါပေမဲ့ဘလို့မှတားမရဘူး။ဘီစကတ်ဆက်ယုံမီးလောင်ရင်ရက်ွက်ကိုလည်းမီးကူးနိုင်တယ်။ဒါကြောင့်ရက်ွက်တွေကလူငယ်လူရယ်ယောက်ျားတွေအများစုဟာငမိုးရီဘက်ကိုမီးရှို့မဲ့သူတွေတားဖို့လိုက်လာကြတယ်။ဒါပေမဲ့ဘလို့မှတားမရဘူး။နှစ်ဖက်အသေးကြီးချဖို့ရန်ဆောင်နေပြီ။ဒီအခြေအနေကိုရှောင်လွှဲဖို့အတွက်ငွေကြရန်ကြောင်းလိုက်ကဖုန်ကြီးနှစ်ပါးနဲ့ကျောင်းသား၃ယောက်ကငမိုးရီဘက်ကလူတွေကိုတပ်ပွဲတွေမဖြစ်အောင်သွားတားတယ်။ဒါပေမဲ့အခြေအနေကမဲမဲစရိုက်ဖြစ်နေပြီ။ဘလို့မှထိမ့်မရတော့ဘူး။သူတို့ကဖုန်ကြီးနှစ်ပါးနဲ့ကျောင်းသား၃ယောက်ကိုဓာရီနဲ့ဝိုင်းခုတ်တယ်။အဲ့ဒီနေရာမှာပဲကျောင်းသား၃ယောက်နဲ့ဖုန်ကြီးတစ်ပါးချက်ချင်းတည်သွားတယ်။ကျန်တဲ့တဘာကသူ့ရနဲ့လဲနေပြီးမသိမရှင်ဖြစ်နေတယ်။ဒီမှာပဲတောင်ဥက္ကလာစီမံကိန်းရပ်ကွက်ကလူတွေကဒေါသမထိနိုင်တော့ပဲငမိုးရီကလူတွေနဲ့တိုက်ပွဲဆော့တော့တယ်။ပိုဆိုးသွားတာကငမိုးရီအုပ်စုဘက်ကမတ်ဆန်းဆိုတဲ့အမျိုးသမီးတယောက်ကမသိမရှင်ဖြစ်နေတဲ့ဖုန်ကြီးကိုထမိန်နဲ့သွားအုပ်တယ်။ဒီလူရဲ့ကိုတီးမခံနိုင်တဲ့လူအုပ်ကဝိုင်းအော်ပေမဲ့အဲ့ဒီမတ်ဆန်းကတော့ကြောင်တောင်တောင်နဲ့အသိစိတ်ကင်းမဲ့နေပုံပဲ။
ဒါကိုလူအုပ်ထဲကအဲ့ဒီဘုံကြီးကိုကိုးကွယ်နေတဲ့အမေမြကတွေ့ပြီးအယံပေါက်ကွဲသွားတယ်။နောက်ဆုံးဘေးနားကလူတယောက်စီကဓာတ်ကိုဆွဲပြီးချက်ချင်းပဲမဆန်းကိုခုတ်လိုက်တယ်။မဆန်းနဲ့အဲ့ဒီနေရာမှာပဲဓာတ်ချက်ပေါင်းများစွာမိပြီးအသက်ပြောက်သွားတယ်။ကျန်တဲ့ငမိုးရိတ်ကအင်းကြီးချွတ်လူတွေကိုစီမံကိန်းကလူတွေကလိုက်ရိုက်ကြတယ်။အဲ့ဒီထဲမှာဘုံနီလည်းပါတယ်။ဘုံနီကလက်မြန်တဲ့သူဆိုတော့ငမိုးရိတ်ကလူတယောက်ကိုဖမ်းမိတယ်။နာမည်မေးလည်းမပြောနိုင်။ဘယ်သွားမှလည်းမေးတော့လည်းမဖြေနိုင်။ကြောင်တော်တော်လှုပ်နေတယ်။ဒါနဲ့ဘုံနီကဒေါသဖြစ်ပြီးတတ်ပလိုက်တယ်။ဖန်စီမိထားတဲ့လူ30ကိုတော့ငွေကြရန်ကြောင်းတွေကရဟန်းပြူတက်မကကအလှခံတဲ့အတွက်အသက်ချမ်းသာရရတော့ပြီးဘုန်းကြီးတွေကဘုန်းကြီးကျောင်းမှာခေါ်ထားပေးတယ်။စီးပြေမှာသူတို့ကပြန်လွတ်လိုက်တယ်လို့သိရတယ်။ဒီဖြစ်ပျက်တွေကနောက်နေ့ထုတ်ဒီမိုကရေစီသတင်းစာတွေမှာမျက်နှာဖုံးသတင်းဖြစ်ပါလာတယ်။1988တက်မတော်ကအာဏာသိမ်းပြီးတဲ့နောက်အရေးကြီးကာလထုတ်သတင်းစာတွေမှာလူတက်မှုတွေကိုပြန်စီစစ်ပြီးတရားခဏတွေကိုလိုက်ရှာဖမ်းတယ်။ဇက်ပေါင်းလိုက်တော့မဆန်းကိုတတ်တဲ့အမေများကတည်ရန်ကြသွားတယ်။တောင်ဥက္ကလာမြို့နယ်ကတည်ရန်ကြတာအမေမြတ်တယောက်ပဲရှိတယ်။ဘူနီကတော့အရေးခင်းလူတက်မှုဖြစ်ဆွဲချက်တင်ပြီးထောင်ဆယ်နှစ်ကြာသွားတယ်။ဒုတိယချိန်ထောင်ထဲကိုဘူနီပြန်ရောက်လာတော့အရင်တစ်ခါကလိုမျက်စိတငယ်နားတငယ်မဟုတ်တော့ပါဘူး။ရေပွဲဘူနီဆိုပြီးဝင့်ဝင့်ကြွားကြွားနဲ့ပြန်ရောက်လာတာဖြစ်ပါတယ်။ကံကောင်းတာကအရေးခင်းလူတက်မှုဖြစ်လို့သူ့ကိုရဲဘက်မပို့ပဲထောင်ထဲမှာပဲထားပါတယ်။ဘူနီကထောင်ထဲမှာရောရဲဘက်မှာရောကျင်းနေခဲ့ပြီးတော့အင်းစိန်မှာလူရဝင်တယ်။လူတက်မှုပုံမှန်ဖြစ်နေတော့အချိန်ဝါဝါရှိတယ်။သူ့အမှုရဲတွေကလည်းဗလာကြီးတို့အပါအဝင်အုပ်စုတောင်းတော့တော်ယုံတောင်းလူတွေကမကြောရဲဘူးနောက်ဆုံးထောင်ကဘုံဒီကိုဝင်ငွေကောင်းတဲ့ရေကန်ဘာယာလို့ပေးလိုက်တယ်ရေကန်ဘာယာဆိုတာကအချင်းသားတွေကိုရေကန်မှာရေချိုးဖို့အတွက်ကြီးကြပ်ရတာဖြစ်ပါတယ်ထောင်ထဲမှာရေရှားတဲ့အတွက်ရေကိုတတ်မှတ်ထားတဲ့ခွက်ရေအတွက်နာမည်ချိုးရပါတယ်အချင်းသားတွေကချိုးပြီးသားရေတွေကိုတွင်းတွင်းထဲမှာစုခံထားပြီးတောင်ရာတွေကိုဆက်ပြီးလောင်းပေးရပါတယ်အချင်းသားတယောက်ရေကန်မှာရေချိုးမယ်ဆိုရင်လေးခွက်ချိုးစပြတိုက်လေးခွက်ချိုးပါပဲအချင်းသားတယောက်ရေချိုးမယ်ဆိုရင်ရေရှိခွက်ပဲရမှာပါအချင်းသားထဲမှာလူအမျိုးမျိုးပါတော့တချို့ပတ်စံရှိတဲ့အချင်းသားတွေကရေပူချိုးကျင်တယ်ဒီတော့ရေကန်ဘာယာကိုကတ်ရတယ်ဘုံဒီကရေကန်ဘာယာဆိုတော့ရေချိုးကျင်တဲ့အတုတ်တွေကသူ့စီကိုလိုင်းဝင်ထားတဲ့ပေါချာတွေပါလာကြည့်ထားရတယ်မပါရင်စီကန်တိုင်းလေးခွက်ချိုးစပြတိုက်လေးခွက်ချိုးအော်တယ်ပေါချာပါရင်တော့မင်းတို့ရေချိုးတာမညီဘူးငါပြန်အော်မယ်ညီညီညာညာပြန်ခတ်ချိုးလို့ပြောပြီးခတ်ချိုးကိုပြန်အော်တယ်ဒီတော့၈ခွက်နှစ်ခါစုစုပေါင်း16ခွက်ချိုးရတာပေါ့ဒီနည်းနဲ့ဘူနီတို့အင်းစိန်ထောင်မှာဟန်ကြနေတယ်ရေချိုးတဲ့လူတွေထဲမှာနိုင်ငံရေးသမားတွေလည်းပါတယ်သူတို့တွေရဲ့အနေထိုင်ပြောဆိုတဲ့စီးတုံးမှုကိုဘူနီကအယံသဘောကြတယ်ဒါကြောင့်သူတို့တွေနဲ့ခင်အောင်ပေါင်းနေနွနွထွေးထွေးနေတယ်သူတို့တွေကိုရေကြက်တလို့ချိုးခွင့်ရအောင်ဖန်တီးပေးတယ်ကျတော့ဘော်ရာရင်းနေလို့ဖြစ်လာတယ်ဒီခွင့်ရေးကိုငားကြတွေကလည်းအပီပြင်းသုံးချတယ်အင်းစိန်ထောင်တွေကိုရောက်နေတဲ့ရန်ကုန်တက္ကသိုလ်ကျောင်းသားတက်မကအဖွဲ့ဝင်တွေကမိမဆောင်မှာရှိတဲ့သူတို့ရဲ့အမှုတွေတင်းတင်းကျပ်ကျပ်ကိုအရေးကြီးတဲ့စာတော်ပေးစရာရှိတယ်။ဒါပေမဲ့ဘလို့ပေးရမှန်းမသိဘူး။ဒီကိစ္စကိုဆောင်ရွက်ဖို့ငားညာတွေကကြော်ညွန့်ကိုတာဝန်ပေးလိုက်တယ်။ဘာလို့ကြော်ညွန့်ကိုတာဝန်ပေးရတာလဲဆိုတော့ကြော်ညွန့်နဲ့ဘုံဒီကညီကိုရင်းလို့ချစ်နေကြလို့ပဲ။ကြော်ညွန့်ကဘုံဒီကိုမိမထောင်မှာရှိတဲ့အကြောင်းသူတင်းတင်းကျပ်ကိုစာတော်ပေးခြင်းကြောင့်ဖွင့်ဟလိုက်တယ်။ဘုံဒီကသူကြံစီမဲလို့ခရီးပေးတယ်။ရဲ့အနေငယ်ကြတော့ထောင်လက်သမားပုဂ္ဂိုလ်မိမဆောင်ကိုပြင်ဖို့ထောင်မှုကခိုင်းတယ်။ဘုတ်ထဲကလက်သမားတစ်ယောက်ကဘုံဒီနဲ့လက်ဝါးချင်းရိုက်ထားပြီးမိမဆောင်သွားမယ့်နေ့မှာရုတ်တရက်နေမကောင်းကြီးအောင်ဆောင်းလိုက်တယ်။သူ့အစားဘုံဒီကိုထဲ့ဖို့ထောက်ခံချက်ပေးတယ်။ထောင်ကလည်းဘုံဒီကိုယုံတော့လက်သမားဘုံနဲ့အတူမိမဆောင်ကိုလွှတ်လိုက်တယ်။ဘုံဒီလည်းမိမဆောင်ရောက်တော့သူမတွေ့ဘူးတဲ့တင်းတင်းညိုကိုမရရအောင်ရှာရတာပေါ့။ကံကောင်းတာကအဆောင်ပြင်းတဲ့ကိစ္စကတပတ်လောက်အချိန်ယူပြင်ရတဲ့အတွက်သူအခွင့်အရေးပိုရသွားတယ်။တင်းတင်းညိုကလည်းမိမဆောင်မှာအရန် hot shot ဖြစ်နေတယ်။ဘာလို့လဲဆိုတော့မိမဆောင်ကကိုင်နဲ့အချင်းဦးစီးရဲမေတယောက်ကတင်းတင်းညိုကိုကြည့်မရလို့မိမဆောင်တန်းစီကိုချွန်ပြီးရိုက်ခိုင်းတယ်တန်းစီကလည်းတင်းတင်းညိုကိုရန်ရှာပြီးရိုက်တယ်ကန်ဆူတာကတင်းတင်းညိုဟာရန်ကုန်တိုင်းကရာတေးလက်ရည်စင်ဆိုတာသူတို့မသိဘူးတင်းတင်းညိုနဲ့ခြားကြတော့မိမဆောင်တန်းစီစီးအိမ်ထိပြီးအရေးပေါ်စိတ်ုံတင်လိုက်ရတယ်အဲ့ဒီကလေးကတင်းတင်းညိုကမိမဆောင်မှာဆရာကြီးပဲဘုံဒီကလည်း၃ရက်လောက်မှအချင်းချင်းအားလုံးကိုနားလည်သွားပြီးတင်းတင်းညိုနဲ့မတွေ့တွေ့အောင်ဖန်တီးလိုက်တယ်ပြီးတော့ကြောညွန့်ပေးတဲ့စာကိုလုံးချုံစွာပြီးခဲ့လိုက်တယ်ဒါဟာရေဝဲဘုံဒီရဲ့ငားညာတွေပေါ်မှာစွန့်စွန့်စားစားကူညီမှုတဲ့သမိုင်းတစ်ခုလို့ပြောရမယ်ဒီအကြောင်းကိုဘုံဒီကပြန်ပြောပြရင်တင်းတင်းညိုဟာထောင်ကထွက်လာပြီးတဲ့နောက်ကိုယ့်ကိုအဆုံးစီရင်ပြီးတည်သွားတယ်လို့ပြောလိုက်တော့ဘုံဒီဘာမှဆက်မပြောနိုင်တော့ပဲရှက်ကြီးတငင်ငိုရှာတယ်။နှစ်ပေါင်း28နှစ်လောက်ကြာခဲ့ပြီမဲ့ဘုံဒီရဲ့တန်ရောစင်ကအံ့ဩကိုကောင်းတယ်။ဆိုးတာကတော့တင်းတင်းညိုတည်သွားတယ်ဆိုတော့ဘုံဒီမသိသေးတဲ့အတိုင်းမထားခဲ့လိုက်နိုင်တာပဲ။အခုလိုဘုဒ္ဓတရားစီရင်ဗီဒီယိုတွေကိုအစ်စ်တင်တိုင်းကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတောင်းဆိုရစီခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။